မင်္ဂလာပါရှင်။ငင်းချိလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD ရဲ့ဥဆောင်နိုင်ရကတာဝန်ကိုကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘိုးချုပ်ကြီးစောမှုတူစေဖို့ကလက်ခံလိုက်ပါရယ်။စစ်ကောင်စီနဲ့ဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့တဲ့လာဟုဒီမိုကရက်တစ်အစည်းအရုံးကကြာစောလွန်မွန်တဲ့အဖွဲ့ဟာလာဟုတွေကိုကိုစားမပြုဘူးလို့လူငယ်အဖွဲ့တစ်ဖွဲ့ကထုတ်ပြန်လိုက်ပါရယ်။ရှမ်းပြည်နယ်ကမီဒီယာရှိခုကိုပိုအိုပီတူစစ်အဖွဲ့ကအကြမ်းဖက်မီဒီယာတွေလို့စွပ်စွဲလိုက်ပါတယ်။ညင်ချင်းလုပ်ငန်းစဉ်ဥဆောင်အဖွဲ့ PPSD ရဲ့ဥဆောင်နိုင်ရကတာဝန်ကိုကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘိုးချိုကြီးစောမှုတူစေဖို့ကလက်ခံလိုက်တယ်လို့ PPSD ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ပိကေရဲ့ရပိုင်အတွင်းက PPSD ဥဆောင်နိုင်ရကတာဝန်ထမ်းဆောင်ဖို့အတွက် PPSD ရဲ့ကံလမ်းမှုကိုလက်ခံကြောင်းဗိုလ်ချုပ်ကြီးစောမှုတူစေဖို့ကလက်မှတ်ရေးထိုးအကြောင်းပြန်လိုက်တဲ့စာတစောင်း Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာခဲ့တဲ့အပေါ်မေးမြန်းရမှာ PPSD ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကျော်ညွန့်ကအခုလိုပြောပါတယ် PPSD ရဲ့ဥဆောင်နိုင်ရကဖြစ်ပေါ်လို့အဖွဲ့စည်းရေးရဲ့ကူစားပြီးမှမဟုတ်ပဲနဲ့သူရဲ့ပုံကူကြီးရလူလာအကဲဆွပြချင်းနဲ့ဒါကျွန်တော်ဒီ ST ရဲ့ဥဆောင်နိုင်ကနေလည်းသူကပါဝင်ပြီးတော့အကူကြီးဆိုင်မှုတွေလုပ်ပြဖို့ဒါထင်းမှုတွေဆိုင်ပြီးပို့ချတာတဘောပြပြန်ကြတဲ့ဆွေးစားတော့မှားပါတယ်ပို့ချိုကြီးစောမှုတူစေဖို့အခုလက်ခံလိုက်တဲ့ဥဆောင်နိုင်ရကရာထူးကကရင်အမျိုးသားအစည်းအရုံး KNU ကိုကိုစားမပြုပဲသူရဲ့ပုံကိုရေးအရာတာပါဝင်ခြင်းဖြစ်တယ်လို့ PPSD ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဩဂုတ်လ4ရက်နေ့ရက်စွဲနဲ့ပိုချိုကြီးစောမှုတူစေဖို့က PPSD ကိုအကြောင်းပြန်ကြားထားတဲ့စာထဲမှာလဲ PPSD ကိုနိုင်ငံရေးအရာလမ်းညွှန်မှုနဲ့ဥဆောင်မှုတွေပေးနိုင်ဖို့ဥဆောင်နိုင်ရကအဖြစ်တာဝန်ယူဆောင်ရွက်ပေးဖို့မြစ်တာရက်ခံချက်အပေါ်အဖွဲ့အစည်းကိုကိုစားမပြုပဲပုံကိုအနေနဲ့ပါဝင်ကဥဆောင်နိုင်ရကတာဝန်ကိုတော်ဝင်ယူဆောင်ရွက်မှာဖြစ်ကြောင်းလေးစားစွာအကြောင်းပြန်ကြားအပ်ပါတယ်ဆိုပြီးပြောဆိုထားပါတယ်။လက်ရှိမှာ PPSD အဖွဲ့ဝင်အဖွဲ့အစည်းတွေထဲကအဖွဲ့ဝင်တချို့ကနိုင်ငံရေးပြဿနာတွေကိုဖြေရှင်းနိုင်ဖို့နီးလန်းရှာတဲ့အနေနဲ့စစ်ကောင်စီကကန့်လန့်လာတဲ့နိုင်ငံရေးတွိတ်ဆုံဆွေးနွေးပွဲတွေကိုတက်ရောက်နေကြပြီးအဲ့ဒီဆွေးနွေးပွဲတွေကတစ်ဆင့်သက်ဆိုင်ရာနိုင်ငံရေးအစုအဖွဲ့တွေအားလုံးပါဝင်နိုင်တဲ့နိုင်ငံရေးဆွေးနွေးပွဲအခင်းအကျင်းတစ်ခုကိုရောက်နိုင်ဖို့မျှော်လင့်ထားကြတယ်လို့ဆိုပါတယ်။ကရင်ပြည်နယ်ကော့ကရက်မြို့အတွင်းပစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်မြို့ဝင်အထွက်လမ်းတွေအားလုံးကိုစစ်ကောင်စီကပိတ်ပစ်လိုက်ပါတယ်။မြို့တွင်းရဲစခန်းတစ်ခုကိုစစ်အာဏာရှင်ကိုတော်လှန်နေတဲ့တော်လှန်ရေးအဖွဲ့တွေကပြီးခဲ့တဲ့ဩဂုတ်လ15ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်မြို့အဝင်အထွက်လမ်းအလုံးကိုဩဂုတ်လ18ရက်နေ့ကစပြီးစစ်ကောင်စီကဘီလက်မြေထည့်ထားတဲ့တိုင်ကီပုံးတွေကြောက်တုံးပုံးတွေတပ်အိတ်တွေနဲ့လိုက်လံပိတ်ထားလိုက်တာလို့မြို့ခံတွေကပြောပါရယ်စစ်ကောင်စီရဲ့စီပင်ဝန်ထမ်းတွေကမြို့အဝင်လမ်းအလုံးကိုပိတ်ပစ်လိုက်တာဖြစ်ပြီးကော့ဂရိတ်ဖန်အံအထွက်လမ်းတလမ်းကိုပဲဂိတ်ချပြီးစစ်ဆေးမှုတွေပြုလုပ်နေတယ်လို့မြို့ခံတွေကပြောပါရယ်ကော့ဂရိတ်မြို့တွင်ရဲစခန်းတွေတိုက်ခတ်ခံရပြီးတဲ့နောက်မြို့တွင်းနဲ့မြို့အပြင်အနီးအနားကျေးရွာတွေမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေသလိုကော့ဂရိတ်လမ်းဟောင်းပေါင်သုံးလုံးကော့ဂရိတ်အာရှလမ်းသစ်ကွန်းချံကုန်းကွေးနဲ့တောတော်ရီတကွန်းအနီးအနားဝန်းကျင်မှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါရယ်ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါရယ်ကရင်ပြည်နယ်ကမီးရှို့ဖျက်ဆီးခံရမှာစိုးရိမ်တဲ့အတွက်စပေးရှောင်းတွေတော်ထဲမှာတွားရောက်တိုးဝက်တိမ့်စီထားတဲ့စပားတွေပျက်စီးဆုံးရှုံးမှုတွေရှိနေတယ်လို့ဆိုပါရယ်တိမိုးဆိုမြို့နယ်အရှိဖက်ချန်းရှိဂျေးရွာတွေကဒေသခံတွေဟာတူလောင်ထားတဲ့စပားတွေမိရှုဖျက်စီးခံရမှာကိုစိုးရိမ်တဲ့အတွက်သူတို့ရဲ့ဆန်စပားတွေကိုလုံခြုံစိတ်ချရတဲ့နေရာတွေမှာတွားရောက်တိုးဝက်တိမ့်ဆဲထားကြတာဖြစ်ပါတယ်အာနာတိမ်ရဲ့နောက်တိုက်ပွဲစတင်မဖြစ်ပွားခင်အေပီလာကလေးကစစ်ကောင်စီတွေစစ်ကြောင်းထုံးမရောက်ရှိနိုင်တဲ့တောတောင်ထဲတွားရောက်တိုးဝက်တိမ့်စီထားတာဖြစ်တယ်လို့ဒီမိုးဆိုမြို့နယ်အရှိဖက်ချန်ကဒေသခံတွေကပြောပါရယ်။စပားတွေတဝက်တိမ့်စီထားခဲ့တာတနစ်ကျော်အကြာတွားပြန်ယူလာတဲ့အချိန်မှာတော့စပားတွေပျက်စီးဆုံးရှုံးတာတွေရှိနေတယ်လို့ဒေသခံအမျိုးသမီးတဦးကဆိုပါရယ်။ဒီတင်းင်းကိုကန္နရဝတီတန်းတင်းဌာနကပေးပို့ထားတာဖြစ်ပါရယ်။ရခိုင်မှာစံစင်းနဲ့ကုံစင်းနှုံးတွေအစမတန်မြင့်တက်လာတာကြောင့်လက်လုံလက်စာဒေသခံတွေအပါအဝင်စပေးရှောင်းအများအပြားဟာစောင့်ဝနေရအခက်ခဲကြုံတွေ့နေကြရပါတယ်။
စစ်တပ်ကအာဏာတိမ်းပြီးတဲ့နောက်ဓာတ်ဆီဆေးတွေစံစည်းနှုံးတွေနဲ့ကုန်စည်နှုံးတွေတစားတစ်စားတိတိတတမြင့်တက်လာနေတာကြောင့်ရခိုင်မှာဒိရခန့်လက်လုံလက်စားတွေအပောင်းဝဲစစ်ပေးဆောင်နေရတူတွေစားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်လာနေကြရပါတယ်ရခိုင်ကစစ်ပေးဆောင်အများစုမှာလဲ ကျောင်းရကြပန်လက်လုံလက်စားလောက်ကန်ကြပြီမလဲလက်ရှိအခြေခံစားတောက်ကုန်ဈေးနှုန်းမြင့်တက်လာပြီးထောက်ပံ့ပေးနေတဲ့အဖွဲ့အစည်းတွေလည်းနေပါလာနေတယ်လို့ပြောပါရယ်ရခိုင်မှာပြီးခဲ့တဲ့ဇွန်လလာကစပြီးစံဈေးနှုန်းနဲ့အတူအခြေခံစားတောက်ကုန်တွေတဖြည်းဖြည်းဈေးနှုန်းမြင့်တက်လာတဲ့အတွက်အရင်ကပေါ်ဆံမွေးတအိတ်ကိုငွေကျပ်၄တောင်းခွဲခန့်သာရှိခဲ့ရာလက်ရှိမှာကျပ်၆တောင်းကနေ၇တောင်းကျားရှိပြ
ဇေနုံမြင့်တက်မှုတွေရှိနေတယ်လို့သိရပါတယ်။တစ်ဖက်မှာလည်းရခိုင်ကဒေသခံအများစုဟာအလုတ်ကန်ရှားပါမှုတွေကြောင့်မီတာစုဇာဝနေရေးခက်ခဲနေချိန်မှာရခိုင်ပြည်နယ်အတွင်းကုန်စည်စစ်ဆင်မှုကိုစစ်တပ်ကကန့်တက်မှုနဲ့အတူဓာတ်ဆီးဆန်အခြေခံစားတောက်ကုန်တွေနဲ့ဆောက်လုပ်ရေးပစ္စည်းတွေအစမတန်မြင့်တက်လာနေတာကြောင့်ရခိုင်ပြည်သူလူထုတွေဟာဇာဝနေရေးအတွက်စိန်ခေါ်မှုတရက်နဲ့ရင်ဆိုင်လာနေကြရတာပါဒီသတင်းကိုနှရင်ကြတာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်လာဟုဒီမိုကရက်တစ်အစည်းအရုံး ADU အနေနဲ့စစ်ကောင်စီကခေါ်ယူကျင်းပတဲ့ဒုတိယအကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်မယ်ဆိုရင်လာဟုတမျိုးသားလုံးကိုတစ္ဆာဖောက်ပြီးကိုကျိုးစည်းပွားအတွက်တွေးဆုံတာပဲဖြစ်တယ်လို့ဖက်ဒရယ်ကိုရှေ့ရှုတော့လာဟုလူငယ်အဖွဲ့လာဟု Youth for Federal Democracy ကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုဇိုးဝေးကတင်ဆက်ပေးထားပါတယ်ဂျာဆော်လမွန်အဖွဲ့ကမိခင်အဖွဲ့စီကချမှတ်ထားတဲ့မူပေါ်လစီတွေကိုအကြိမ်ကြိမ်ချုပ်ဖောက်ပြီးLDU ဥက္ကဋ္ဌတွေကိုမလေးစားတဲ့အပြင်လာဟုတမျိုးသားလုံးကိုတစ္ဆာဖောက်ပြီးကိုကျိုးစည်းပွားအတွက်စစ်ကောင်စီနဲ့တွေ့ဆုံနေတာဖြစ်တယ်လို့လာဟု Youth for Federal Democracy အဖွဲ့ကဩဂုတ်လ22ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်။ခုဒီမြို့တော်နယ်ရေးတခြားမှာလူထုတွေဒီဟိုပေးဆက်လာရလာခဲ့တဲ့ဟာတွေအကုန်လုံးကဒီလူမျိုးပေါ့နော်ကျွန်တော်တို့လာဟုလူထုအနေနဲ့လာဟုလူမျိုးအနေနဲ့လည်းပါဝင်နေတဲ့အချိန်မှာဒီလိုမျိုးလာဟုတစ္ဆာဖောက်တယောက်ကြောင့်မလို့ကျွန်တော်တို့လာဟုတမျိုးသားလုံးလဲဩလာဟုလူမျိုးဆိုတာကဒီလိုမျိုးဟိုစစ်ကောင်စီနဲ့တွားတွေ့ပြီးတော့ဆက်ဆံတဲ့လူမျိုးအနေနဲ့မြင်ခံရတယ်ဒါကြောင့်မလို့ဒီ LDU မဟုတ်ပဲနဲ့ဒီလူတစုပေါ့နော်လူတစုတွားတွေ့တဲ့အပေါ်မှာကျွန်တော်တို့ကလည်းအနေနဲ့ကတော့သူတို့ကိုလုံးဝကိုပဲရှုံချဆန့်ကျင်တယ်ပြီးတော့မှလာဟုတစ္ဆာဖောက်နေတယ်ကျွန်တော်တို့လူငယ်စုကနေပြီးတော့မှတတ်မှတ်ပါတယ်လို့အခုစစ်ကောင်စီနဲ့တွားရောက်တွေ့ဆုံနေတဲ့ဂျာဆော်လမွန်ကိုလည်းလာအိုဒီမိုကရက်တစ်စီယုံ LDU အနေနဲ့အဖွဲ့ကနေတာဝန်ကိုရပ်ဆိုင်ထားခဲ့ပြီးဖြစ်တဲ့အတွက်အခုစစ်ကောင်စီနဲ့တွားတွေ့နေတာတွေဟာလာအိုလူထုကိုကိုစားမပြုဘူးလို့လည်းဒန်နီယယ်ရန်ကပြောပါတယ်ကျွန်တော်လာအိုလူမျိုးကလာအိုလူမျိုးတမျိုးသားလုံးစစ်ကောင်စီနဲ့တွားတွေ့တာမဟုတ်ဘူးဒီလူမျိုးပေါ့နော်ဒီလူတစုလူတစုကကိုချိုးချာတဲ့လူတစုကဒါသူတို့အကျိုးအတွက်မျိုးပို့ပြီးတော့စစ်ကောင်စီနဲ့တွားတွေ့တယ်ဆိုတာကိုကျွန်တော်တို့ကိုကွယ်ကွင်းကွင်းပေါ်ပြချင်တဲ့အတွက်ကြောင့်မလို့ဒီမျိုးကြီးညာချက်တွေကိုကျွန်တော်လူငယ်တွေအနေနဲ့ထောက်ရတာပါခင်ဗျဒါကြောင့်လာအိုဒီမိုကရက်တစ် CEO LDU ရဲ့နာမည်ကိုအလွဲသုံးစားထားပြီးမဲ့မူရင်း LDU အဖွဲ့ရဲ့ဖွဲ့စည်းပုံပါရွေချက်တွေဖြစ်တဲ့လာအိုမျိုးသားစည်းလုံးညီညွတ်ရေးရေရှည်တည်တဲ့ခိုင်မြဲမှန်ကန်တဲ့ငြိမ်းချမ်းရေးဖြစ်စဉ်ကိုအကောင့်ထဲပေါ်ဆောင်ရေးစတဲ့အချက်တွေကိုစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ဂျာဆော်လမွန်တို့အဖွဲ့ကဘလို့မှအကောင့်ထဲပေါ်နိုင်မှာမဟုတ်ဘူးလို့လည်း Now You for Federal Democracy ကထောက်ပြထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုတ်ချွခွင်းရဒေသဖြစ်တဲ့ဟိုပုံမြို့မှာရှမ်းပြည်နယ်အခြေဆိုင်မီဒီယာ၈ခုကိုအကြမ်းဖက်မီဒီယာတွေဖြစ်တယ်လို့ပအိုးပီတူးစစ် PNA PNO ကဝါရဖြက်နေတာဟာလူထုအပေါ်တယောက်မှမရှိနိုင်ဘူးလို့ရှမ်းပြည်နယ်အတွင်းကမီဒီယာဌာနတချို့ကပြောဆိုလိုက်ပါတယ်။ဟိုပုံမျိုးရှိလမ်းမကြီးတွေလူတွားလမ်းတွေနဲ့နမဲကြီးစားတောက်ဆိုင်တချို့တွေမှာပြီးခဲ့တဲ့ဩဂုတ်လ19ရက်နေ့က PNA PNO P26 အဖွဲ့ကရှမ်းပြည်နယ်အခြေစိုက်မီဒီယာ၈ခုဟာအကြမ်းဖက်မီဒီယာတွေဖြစ်တဲ့ဆိုပြီးပုံလိပ်ထားတဲ့စတေကာတွေလိုက်ကတ်ထားတယ်လို့မြို့ခံတွေကပြောပါတယ်။ဒီလိုဝါရဖြတ်နေပေမဲ့တယောက်မှမရှိနိုင်ဘူးလို့ဟိုပုံမြို့ခံတယောက်ကပြောပါတယ်။တခြားဒီမျိုးသတင်းတခြားခက်တဲ့လူတွေပါလို့ဆိုလို့ရှိရင်တော့တယောက်မှမဟုတ်ဘူး။လူငယ်တွေဆိုလို့ရှိရင်တော့ပြောမဆိုတည်ရလေ။မင်းတယောက်လို့ထင်တယ်ဆိုတော့ဒီကိစ္စလာမှတော့ငင်းရတော့မြင်နေလေ။ဘလို့ပဲဝါရဖြတ်ဖြတ်လူထုကတည်ပြီးသားဖြစ်တဲ့အတွက်တယောက်မှမရှိနိုင်တာကြောင့်မ
မစိုးရိမ်ဘူးလို့ရှမ်းပြည်မြောက်ပိုင်းအခြေစိုက်ရွှေဖင်မြေတည်င်းဌာနကတာဝန်ရှိသူတို့ကပြောပါတယ်ကျွန်တော်တို့လုပ်နေတဲ့ပုံစံအပြီးသာပြည်တယ်ကျွန်တော်တို့ကတကယ်ကိုလူထုတွေပြည့်ပြီးတော့ရေးသားနေတဲ့ဒရင်ဌာနဆိုတော့ဒီရဲ့လူထုတွေဆိုတော့ဒါကတော့သူရဲ့ဘာသာဖြစ်နေဆိုတော့သူတင်ချာတည်ရတင်ချာတည်ရတော့အဲ့လိုလူထုကတော့စိတ်ရမှာမဟုတ်ဘူးလူထုတွေကိုယ်တိုင်ကသိနေတယ်ပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာတွေမှာလူငယ်တွေကလူမှုကွန်ရက် Facebook စာမျက်နှာတွေကိုအတုံးပြုတဲ့သူတွေလည်းများတာကြောင့်တတိယအမှန်အမှားကိုခွဲခြားနိုင်ကြတယ်လို့လူငယ်တွေကပြောပါတယ်ဒါပေမဲ့တချို့ပအုပ်ရွာတွေမှာဘာသာရေးအရေးပါတဲ့ကျောင်းထိုင်ဆရာတော်တွေရဲ့စကားကိုမလွန်ဆန်နိုင်ကြတာနဲ့လက်ပေးလက်ယူကိစ္စတွေကြောင့်အဲ့ဒီရွာတွေမှာတက်ရောက်မှုတချို့ရှိနိုင်တယ်လို့လည်းပအုပ်လူငယ်တွေကဆိုပါတယ်အခုလို B2C အဖွဲ့ကမီဒီယာတည်င်းဌာနတွေအပေါ်ဝါဒဖြန့်နေမှုကစိတ်ပူစရာမရှိတဲ့အပြင်လူထုရဲ့ထောက်ခံမှုကကြဆင်တွားမှာမဟုတ်ဘူးလို့လည်းရှမ်းပြည်နယ်အတွင်းကအလွတ်တန်းတည်င်းထောက်တရားကပြောပါတယ်ကျွန်တော်တို့အဲ့ဒီအတွက်ဆင်းရဲဒါပေမဲ့ဒီဟာကဒီလိုဒီလိုလုံးမလို့ရလုံးနေတဲ့ဟာပဲဖြစ်တယ်အဲ့ဒီအပေါ်မှာဒီဒီကလည်းသိဝင်လာတဲ့အမှုရှိဒီဒီကကျွန်တော်တို့ဒီတရင်သမားတွေကိုအပြေဝိုင်းလုံးပြီးပါတယ်လက်ရှိဟိုပုံးမှာ PNA ကကတ်ထားတဲ့ဝါဒဖြန့်စာရွက်ဒီမှာရှမ်းပြည်နယ်အခြေစိုက်မီဒီယာတည်င်းဌာန၄ခုဖြစ်တဲ့တာချီလိတ် New Agency ရွှေဖီမြေရှန်နယူကမောစတိုင်းတည်င်းဌာနတွေပါဝင်ပါတယ်အဲ့ဒီဌာနတွေအပြင်ຫນွေဦးတော်လှန်ရေးကာလမှာပေါ်လာတဲ့မီဒီယာတွေဖြစ်တဲ့တောင်ကြီးຫນွေဦးချာနယ်တောင်ကြီး Row of တောင်ကြီးစတဲ့မီဒီယာ၄ခုလည်းပါဝင်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရနာခွင့်ပြုပါရှင်